ten dia. Ming ngam mibu yang ni, we mui lah ni. Dah ada ni ya, soal ada ni ya ni. Atung kuat pelan ni ya ni. Kalau dah muka, Mizu lu berani mabo. Hey Mizu, ni lu dah ada malah. Tuli, ngah berlu apa? Hey dia, ni lu lu dah jual, lama lah buat ni awal luai cham. Hey, ming lah cham dong ngah dia, ming puri mabo ni, ming pelan luai cham ni. Ming ni. นี่หนูมาบัวมีสู้สุดเลยฮัลโหลดาวมาบัวมีกี่สามีตัวชิ้นเฮียมีหลานเลี้ยงมีเนี่ยวะเปลี่ยนตัวชิ้นมีฮัลโหลดาวมีมีชิ้นตัวชิ้นวะเปลี่ยนมีชิ้นวะตัวชิ้นไม่ใช่หนังวะเฮียมีอะไรเด็ดเด็ดมาที่มาบีร้อยยังไม่รู้นี่ไงเด็ดจังเฮ้ยแกจะมาจ้ารอสู้ตัวเองจริงต้องยาวเลยไม่ชูไหนจะเล่นเล่นสาวเฮ้ยชูตัวยาวกันนี่เลยอะบางไหนชื่อสมบูรณ์ไหนเลยเต้ดูมาเชียร์ยังต้องยาวสูงไหนเนี่ยเป็นคนคู่หัวคู่ชิ
I'm honored that the International Telecommunications Union has chosen me for this prestigious award. Well, unfortunately, I'm not able to join you. Hey, you think Harusai is too rich to do this anymore? Harusai, yeah, yeah, that way, yeah. Me, I'm not buying it. I'm not. I'm not buying it. I'm not buying it. I'm not buying it. 喂，谁没？这边他妈都比亚城的。加拿大是到菲律宾省奥数了，你让我比亚不呢？好的哥，菲律宾省，俺在那边都晓得。啊，等那边，等那。那么不，他哪给我们呢？哪给哪给？啊，我都说，免得菲律宾省晓得比的。再这边，我打比。嘿呀！ ไม่ใช่ว่าอยู่บนโลกฟิฟตี้เปอร์เซ็นต์ออฟสุมาเราไม่รู้มาบนโลกอันนี้เจนออกมาเย็นนี่มาเปลี่ยวกูมาบ่ไม่กว่ามาตีบเลยกว่าอ่ะไม่รู้ใส่ลูบี้ของลูกตัวลูกไปได้ละเฮ้ยไม่ช่วยเลยสิที่นี่มาลูบี้ไม่หายไปอะไรมีเงินบุญละเงินบุญละเฮ้ยกว่าไม่นั่นลูบไหนตัวเลยเก๋ช่วยอยู่ไหมล่ะชิ้นชิ้นไรด่าเราเปลี่ยวเก๋ตัวสีไว้เงี้ยจะรอชีอ่ะโอ้ลูบไหนเลยด้วยไป ไม่เอาเลยถ้าว่าฉันไม่ได้อะไรไม่ได้เลยก็มองจอยเดียววัดชั่วเทียนจอยเดียวอะไรเดี๋ยวไปดูสาวเลยน้าเขาเฮ้ยเนี่ยเนี่ยโอ้ไม่เนี่ยเนี่ยโอ้ไม่กองเลยจ้ากว่าไม่ดีบางท่านเนี่ยมาสั่งเสียตั้งใหญ่ดิปัจจุบันมาสุดยาวยามาฮะเฮ้ยเลิกเรียนกว่าโน้ยใช่ไหมจิลุงก็ดูดีกว่าสับปานี่จ้ะคุ้ยอ่ะดูเลย ชูคุ้มสมัยตะเชียร์ร้อนตมาลูกไหมสู้คู่สมัยตะเชียร์ร้อนตมาลูกไหม
ောက်ပါပဲဘောကတော့အောင်ဖူပြီးတော့ဒီဘားလေးကိုဖွင့်တာဆိုင်ဟာမြင်တဲ့အတိုင်းပဲနားရဲ့သူကိုမရှိရကဲလက်စွန်တော့လောက်ပါနော်လာဘူးလားဗျဖဲ့ဇူးဘယ်ရစားလဲသိ ਉ လေဟာပြီးစားရမီးတာဟောမြန်မြန်ဖက်ကြည့်လိုက်လေဟာနေရလဲဖက်နော်ဟဲ့ဘယ်အပေါ်ရနိုတစ်လာမြန်မြန်ဖက်စမြန်မြန်ဖက်စထားရဲ့ပတ်စံလေးမသွင်းတဲ့လားညနေလို့ဆိုပြီးတော့ငါတို့ဝန်နေလမ်းပေးရစားဒီဟာကမှအကျိုးရပြန်မဆက်လို့ရှိရင်ငါတို့ဆန်သိမ်းတော့မှာရဲ့ဟဲ့ဟဲ့ဘယ်ဟိုလာရင်ပတ်စံလေးသွားမသွင်းဘူးလားအမင်းလောက်ရမယ်လို့ဒီမင်းတောင်းယူရမှာမဟုတ်ဘူးလားဘယ်ဟိုပတ်စံမသွင်းအောင်ဘာပတ်စံရှိဒီဆန်ကိုလူမဝင်တာမင်းတို့လည်းသိတာဟဲ့ဟာဒါတွေကလုံးမင်းညာမင်းဆွဲလို့ငါတို့ဒီဆန်ကိုဖွင့်ပြသွားတာဟာမင်းပြောတော့ပါလေဘာဆိုဒီဘက်ကမှလူတိုင်းလာနေတဲ့နေရာဆိုကြည့်တိုးနေမှာဆိုဘာဖွင့်လို့ဘယ်တော့မှမချုံဘူးဆိုအခုတော့သွားပြီမောက်ဆိုင်ပြုတ်တော့လောက်ပါအောင်စီးပွားရေးသမားကြီးရေဟေ့ဟောဟေ့မင်းကအဲ့လိုတော့မပြောနဲ့ကွာဘာလဲဒီချက်တွက်ချက်ထားရှုံးမဲ့မဲ့တိဒီဘက်ကအစလုံးမဖွင့်ခဲ့ဘူးအောင်မြတ်နေမဲ့ဒီဘက်ကိုဖွင့်လို့စပုံးမှုလုတ်ချင်ရပါကြည့်ရေဆိုစူးစူးနေလဲပါလားမယ်ဒီဘက်ကိုလည်းနေဒီဘက်မှာတစ်ချက်ဆုံးမယ်ဆိုနင်တို့လည်းအဲ့လိုတက်ကြွနေကြပြီအခုကျတော့ငါပြေပုံချနေကြတယ်ဟဲ့နေစကားအဲ့လိုလုံးလုံးပြောနေလေဒါရေကုံကနင်းစားရတယ်လေဟုတ်တယ်ရောင်မင်းညာလားအဖောင်ငါကြောင်လေမင်းတို့ကြောင်လေပါလားမင်းညာရောမင်းညာကြောင်လေကုန်လုံးကသူလဲပါလေမင်းတော်တဲ့အကောင်တော့ခုချက်မှာနင်တို့ညင်းနေနေရောဒီချိန်ကြရောမှာသူ့ပြစ်ကိုပြစ်ဆိုပြောတယ်လိုက်ပြောပြောလို့ရတဲ့အချိန်နဲ့မဟုတ်တော့ဘူးဟာပြီးတော့ဒီကိစ္စကငါတို့တုံးအောင်လုပ်နေဆိုင်တာပြီးတော့ငါတို့မှအချိန်ကြောက်လောက်လို့ရှိပါသေးတယ်အဲ့တော့ဒီတော့တွင်းမှာအလုံးလို့ရမလဲဆိုတာငါတို့စဉ်းစားကြတယ်ဟောThank you.
ပြီးတော့ဝေါအကြိုက်ဒီပဲကဝင်းကြီးလေအိုးတင်ကြိုက်ပဲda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 d
အမလေးဘယ်စောက်ကြကတမျိုးကွာဟာဟာဘာပါလိဝါ amazing ကိုရီကိုရီဒီမှာတွေ့နေတာတွေ့ပြီလာเฮ้ยลาบีกุยละกุยดิลาดีมาดีมามีแกตไตเนตูเรโอ้กุยเอโคไลตะมันเดียวมีแกตเนมันเนาะกุยไม่ติดเลยอูล่ะถ้ามีแกตติดล่ะเลกุยเอไอ้จะมาตูมาเลยเฮ้ยกุยเนี่ยမဖြစ်သွားတာလဲလို့မဖြစ်သွားတာလဲကွာဘယ်ဟာကြီးကလဲမဖြစ်သွားတာလဲလို့ဟမ်မဖြစ်သွားဘူးဟမ်ဒီစက်ကလဲကွာအရေးကြုံမှာသုံးစားလို့မရဘူးနောက်တစ်ပြိုးပြောင်းသွားနောက်တစ်ပြိုးပြောင်းရပါလေကိုကြီးဟာဒီယူနီတိုင်းသုံးရတာပေါ့ဗျာကျပါလေကျပါလေLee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 
တော်ရဲ့အချောင်ကြီးအချောင်ကြီးဆူလာရဲ့အချောင်ကြီးအဲ့ဒါနာမပါလောက်ပါလေဘာလို့ວ່າမလဲကွာဘာတော့ວ່າမလဲအတော်ကြီးပါတော်ကြီးပါရဒီလေမင်းကမင်းသာဆက်လုပ်လိုက်တော့ငါတော့မလုပ်ချင်ဘူးကွာဟောကိုကြီးရတယ်မင်းမလုပ်ပါတော့ငါလည်းမလုပ်တော့ကွာတော်ပြီကိုကြီးရတော့ငါတော့ငါသိနေကွာသိနေကွာတော်ပြီရောအာပစ္စည်းရလည်းဘာမှမရသေးဘူးကွာပြင်မဲနာပဲဖတ်တယ်လေအကူဝါးကြီးတယ်မဟုတ်အကူတယောက်ရှိပါတယ်ခိုးဖို့လာတော့ကတုံးကကြီးလဲအရက်တော့လဲတော်တော်ဖြစ်နေတာကွာတာပါတယ်ကျွန်တော်တို့ဆိုင်အောင်လူများဝင်လာအောင်စောင့်ရှောက်ပြီးတော့မူပါအញ្ញံဆုံးများရှိခဲ့မယ်ဆိုရင်လည်းကြည်ပါစီပြတ်ပါစီဟယ်လိုဟုတ်ကွေကျွန်တော်ပါကိုကြီးကျွန်တော်ပြောတာကိစ္စလေးအဲ့ကိစ္စလေးအစ်ไอ้ซ่าเนี่ยเสียเปียดีล่ะกูอ๋อสึกชาบ่กูสึกชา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 บ่กูอย่าเลยเนาะอะสมเดบผ่านลากันเลยเนาะกูเนาะเจ๊ดูว่ากูเนี่ยผ่านลากันเนาะโอเคเปียโอเคเปียโอเคโอเคฮ่าๆๆๆโอเคไอ้ซุเอ้ยนี่ไปเล่าดิมาเลยฮะง่าฟีลอเนี่ยแหละหลูจิเน้ไล่ตาบาโลโลมาไม่ตีหรอกฮะเนี่ยแหละใส่ได้ไม่จ่ามาเน่เอนี่ที่ปုံซันไหนแม้ตัวตะนี่นี่รอโหหลูติมาล่ะมาวะเนาะสะจุสะจุก็ไปแล้วใส่มาท้องแต่ไหนแม่เลยฮ่าเยเรียฉีเนี่ยนี่มาบ่ตุ้มจิมั้ยฮ่าบ่ทุซั่นโหลดิเปียวเมียซูเมียไมตา2หยกโหเลยขึ้นไปแล้วหมูบ่าส่องๆไปแล้วหมูบ่าอม้าเมียชื่อเนี่ยเจ๊บ่าสิมาย้ายเนี่ยล่ะเฮ้เอาเนี่ยเนี่ยบ่ปี้ได้ล่ะฮ่าตะคันลงแล้วหม่นทุเลยพี่เฮ้เนนุ2หยกซะลงอ่ะปกมันเนี่ยไม่อยากอหม่องพ้องนี่ล่ะงาตลอดสู่ต๊องไปมาอย่าปกมันเนี่ยไม่อยากเลยโหอ่ะสุดดาวโซไซอ่ะยาวอ่ะตะมะตะတော့မသိဘူးတဆိုင်လုံးမီးခိုးတွေမွန်ထုံပြီးတော့လေစိုက်မီးလောင်နေသလိုပဲမင်းอ่ะဒီရက်တရားအရန်ဆွမ်းလာတော့ဘာမနောက်အဲ့တော့မကြခင်ငါတို့၃ယောက်စလုံးတော့ကံကောင်းချင်းနေရောက်တယ်ရောက်လာတယ်အလိုလားအလိုဟေးဟေးဘာလဲมีนอมิน
ကိုကြီးဒီတခါမှမချမ်းသာရင်ချမ်းသာစရာမရှိတော့ဘူးဗျာဟာငါကတော့ဘာလို့ချမ်းသာမှာလဲအော်အဲ့ဒီမှာစိတ်တို့ကြီးကြိုင်ပြီးတော့မင်းနေလိုက်မင်းနေလိုက်ဟုတ်တော့ဟဲ့ဒီလေသူစိတ်နေရတော့တော်တော်အရင်ဆုံးကောင်းမဲ့ပုံစံပဲဟုတ်လားဒါလေးကိုထောင်ကဲစီမှာရောင်းပြီးတော့အရင်ဖြော်လိုက်ရင်တော့ဒါတို့ဒီအစ်စင်နာလို့ရပြီခိုးစားစရာမလိုတော့ဘူးကိုကြီးကျွန်တော်ကတော့ဖြုံးအောင်ပါဗျာဖြုံးဖြုံးမာပြီးတော့လေဒီကားစုပ်ကျွန်တော်အရင်နဲ့လည်းမလွတ်ဘူးအရေးကြောင့်ဆက်ကလည်းနှိုးမရဘူးတကားအောင်ဖိလို့ရလို့လားအေးဗျာဘာမှတုံ့ဆောင်လို့မရတဲ့ကားစုပ်လေအရေးကြိုးပို့ပြီးတော့ချုပ်တာလေကားတကြီးကိုဝယ်စီအောင်ပါဗျာစီပလိုက်စီပလိုက်စီပလိုက်ညညအခုတော့လေတို့တတရရတဲ့အထိမ်းမှန်းတဲ့အပွဲခံကြမယ်လေလှုပ်လိုက်လေကြာသလားလို့ဒီမှာပတ်စံနဲ့ရေချိုးပြစ်လိုက်အောင်ပါကိုကြီးစိတ်တို့စိတ်တွင်းနဲ့စိတ်အေးရပြီဟေးပါတယ်စိတ်တို့စိတ်တွင်းနဲ့စိတ်အေးရပြီဟေးစိတ်တို့စိတ်တွင်းနဲ့စိတ်အေးရပြီဟေးစိတ်တို့စိတ်တွင်းနဲ့စိတ်အေးရပြီဟေးစိတ်တို့စိတ်တို့ပါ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 ပြစ်တာလေပြစ်တာလေလို့ဟဲ့ပြစ်တာလေလို့ဒီလေပိုက်တာလာပြီပိုက်တာလာပြီပိုက်တာလာပြီလားဟဲ့ပိုက်ကြလာပြီပိုက်ကြလာပြီလားဟဲ့အတူကောင်ကငေါငေါငေါအနည်းစားတော့တရားပုံပေးတာပါကွာဩဟုတ်ဖြုံဖြုံစိုက်ရှာပြီစိုက်ရှာပြီစိတ်နေနေချော့စိတ်နေနေချော့ထားပြီနော်ဟုတ်လားမမမကျွန်တော်ဆောင်ကြည့်လိုက်စမ်းပါဘလောက်မိုက်လိုက်တလဲအရန် private sun ကအခုနဲ့ဆိုလို့ရှိရင်အရန်လိုက်ပါအခုမဟုတ်ဘူးလေဒီမှာဒီမှာအခုဒီမှာထိုင်ဒီမှာထိုင်လာဒီမှာထိုင်ဒီဝိုင်းကအထူး VIP ဝိုင်းနော်ကျန်တဲ့လူဆိုလို့ရှိရင် booking လောက်ရအခုမလို့ပေးလိုက်တာကဲအခုဩအခုဘာစားမလဲဘာတတ်မလဲအရလားဘီယာလားဝိုင်းလားစားတော့ငါ5000 ငါ6000ပင်းနေစားသုံးပင်းနေစားပုံစံတမှုတွေပုံစံတို့ပုံစံစိတ်တော့နေဝင်းကြီးကငါမောလိုက်တာကွာမင်းတို့ဆိုင်မှာရှိတဲ့အကောင်းစားအရင်ကောက်ချပေးအကောင်းစားရအကိုဖြစ်စီရမယ်ကိုဖြစ်စီရမယ်ကိုရေလိုလာရေလိုလာမြတ်ကိုရေကျွန်တော်လှုပ်ပြမှာပေါ့အကိုဒီမှာပဲတိုင်တယ်လိုက်နော်ဟိုလှုပ်ပြမယ်အောင်မြတ်ရေအဲ့တဲ့အတွက်ရေအေးလေးလှုပ်ပအောင်ကွာဟိုအကိုတော့တချင်းတောင်းကြည့်ညီမကပြောနော်ညီမဆိုပြမယ်အာညီမလေးမောနေမှာပေါ့ဒါပေမဲ့ညီမလေးရဲ့အတန်လေးကိုလည်းခံစားချင်နေတာဆိုတော့ညီမလေးကြိုက်တာဆွဆွဆွအောင်မြတ်ရေးမြတ်မြတ်လာကွာရေးမြတ်မြတ်လာညီမအခုပြောတဲ့ရေးအေးလေးရေးရေးရေးပြအေးရေမဟုတ်ဘူးမဟုတ်ဘူးရေးရေးလာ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 ဘူရလာဒီမှာထိုင်ဒီမှာထိုင်ဒီမှာထိုင်အကူကဒီမှာထိုင်နော်ကိုကဒီမှာထိုင်နေဒီရောက်ဘူရောဘာလုပ်ဆောင်မလဲကျွန်တော်လည်းစင်နေပေါ့လို့စင်နေပေါ့ရောက်ကိုကြီးဘုံမှာကြွက်နေတဲ့အခြေအနေမကောင်းဘူးဟိုဟာတော့ရွှေ့လိုက်တော့ရလေပစ္စည်းပစ္စည်းไปๆๆอย่าอย่านะไม่เอาตอตอมาเพชรดอมเอตอมาเพชรดอมเอเอ้ยลาอย่าเมียขอนี่ล่ะลาโหจะจะโน่ล่ะโอเควันทายทายมาล่ะมาทายลูกไม่รู้ไปลูกบ้าไม่หลบป่าวจรเราเล่มมาเลยยูๆๆลงลงอ่ะเนาะมากูไรกุ๊กก็เลยซวยมึงรู้แท้ๆแท้มึงตึกจะบาเสียอ่ะจรเราไม่ซู้หรอกตรเราเล่มมาเลยพี่อ่ะถ้ากูรู้แล้วชิงกันขึ้นมาเนาะเอามาไม่ได้กูจะล้อเลยมาครับ
จ๋าพี่เนาะโอเคดีจ้าบ่าพี่อ่ะเส้นพี่ว้าพี่ล่ะพี่ตวายพี่ตวายเนี่ยไม่เอาไปก่อนไปไปนะลูกเย็นๆตัวละบ่าครับพี่บ่รู้พี่มาได้จริงอ่ะไทม์มาว่ะถ่ายถ่ายนี่ไทม์มาเอากล้องมาซะเอาไทม์มาไทม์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 
ပြောเนาะဟုတ်ပြီဟုတ်ပြီโอเคပါဗျာမင်းကြီးပြောတော့ကျွန်တော်လိမ္မာနေပြီစတော်တော်လိမ္မာနေပြီလို့ပြောလိုက်တယ်ဟောပါတယ်ကောင်းပါတယ်အဲမင်းတို့လည်းအเจ้าတော်ကြီးတွေကိုဝလဲထွက်လုံးနေတာဘယ်လောက်ကြာနော်လို့လည်းလုံးဖြစ်ရှင်မလားဖြစ်ရှင်ဟိုအရင်တော့ပါအဲ့ဒါလေးခေါင်းထဲကိုမထည့်နေတော့အခုခေါင်းထဲထည့်အောင်ပါတောက်ပဲလေတောက်ဖို့တောက်ဖို့ကလေးရှေ့အရာကိုကြီးကိုကြီးမုံကိုကြီးကိုကိုဖော်တာလေဟိုမင်းငါလေမင်းကကြီးရလေမဟုတ်ဘူးလေအကိုကြီးတော့အကိုကြီးလေအားကြောင့်ရစပဲနဲ့လေးစားတော့လေ။ဟိုရို့သူကလေးစားတော့ WhatsApp ပေးတာ။ဟာ။ကိုင်းမြေကြိုက်သလိုခေါ်တော့ကွာ။ကိုင်းလေးတစ်ခုလောက်မေးချင်တယ်။ဟာမေး။ကိုင်းလေးရှင်းလား။အာချစ်တော်ချစ်တော်ချစ်တော်ကအများကြီးချစ်တာ။အများကြီးချစ်တာ။အဲချစ်တယ်ဆိုရင်တစ်ခုလောက်ပေး။ဟာအဲ့တော့မေးတော့မင်းကယောက်ျားချင်းချင်းကိုငါမျိုးဘာလို့လဲ။ကိုဘာလဲဆောက်ပြောနေလေကိုတေးနေတာကိုရတယ်ဟိုရတယ်ချစ်တယ်ဆိုချစ်တယ်ဆိုချစ်တယ်ချစ်တယ်လေချစ်တာချစ်တယ်လေချစ်ခုတစ်ခုလုပ်ပေးရမယ်ပြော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 ဘာလဲလေဘာလဲကျွန်တော်တို့ဟိုဟိုသူများပစ္စည်းကိုခိုးတာလေအဲဘာမသိလားဒီမှာပါတယ်အဲအဲ့ဒါဘာလို့ခေါ်တာဘာလို့ခေါ်တာအဲ့ဒါကာမေတုမိစ္ဆာစာရကေဟာမုံမုံအဲ့ဒါဂျာဂူလီမှုဟုတ်တယ်တကယ်ကဟိုကွာအာရိနာနာအာရိနာအာရိနာအဲ့ဒါပြောမလို့အဲ့ဒါပြောမလို့အဲ့ဒါအဲ့ဒါယူလို့ဘာလို့ပြောတာလဲဖြုတ်လို့ဟာဟုတ်တော့ရေးဟမ်အဲ့ဒါငါဖြုတ်ပေးလို့မရဘူးဟုတ်ရောအဲ့ဒါအပေါ်ကလုံးပါရတယ်အပေါ်ကလုံးအပေါ်ကလုံးပါရအပေါ်ကလုံးပါရပြီးရတယ်အဲ့ဒါဆိုလည်းပေါ်ရဗျာဟိုတော့ခုတောက်တယ်ဗျာတောက်တယ်အဲတောက်တယ်ဟာဟိုဘာခေါ်လဲဘာခေါ်လဲအဲဘူရမေရရအဲအဲ့ဒါဟိုတော့ဒီမှာပါလို့ပါလို့ဒီအဲ့ဒါဆိုရင်အဲ့ဒါဟိုတော့ဖြုတ်ပေးပါလို့နော်ကိုကျွန်တော်နော်ဟုတ်ငေးပြောမှာဗျာအဲ့ဒါတော့ဖြုတ်တယ်ဗျာအဲ့ဒါတော့ဖြုတ်ဘာလို့ဆိုတော့အာငါအပေါ်သွားမှာလေအပေါ်သွားမှာဆိုတော့ငါအပေါ်ကိုတစ်ချက်မေးကြည့်လိုက်ဟုတ်လေမင်းတွေသွားလို့မရဘူးငါမလိုက်တော့မင်းကလိုက်မလားအပေးလိုက်မလားအဲ့ဒါဆိုပြီးတော့ငါတို့လည်းတူတူသွားမယ်အဲ့တော့အပေါ်ကိုတစ်ချက်မေးလိုက်မယ်ဆိုတော့တည်ကြတယ်အကောင်တော်ဖြုတ်ပြရတော့ရအောင်မယ်ဟုတ်လားသူကြီးတို့ပြောမယ်ဟုတ်မတော်နဲ့ဟုတ်အဲ့ဒါကမတော်နဲ့တကူကိုရပြောကြည့်ကျူးလို့လိုက်နော်နော်လို့ဟဲ့ကြီးတကူတို့ဒီဆိုင်မှာတချင်းလေးဆိုကြတယ်ရကျတော့ဘကူဆိုကျတဲ့လောက်ဆိုကိုရက်ကိုကျလို့တောင်းတယ်လူရှိတော့တယ်လူတောင်းတယ်လူတောင်းရိုင်းမင်းရဲ့များများမှာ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 မြင်းလေးစားတော့ပြောင်းလေဒီစိတ်ရတာကတောင်းဒီတောင်းရိုင်းမင်းရဲ့များများမှာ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 လူထိုင်စမှာကွာသူတို့မြန်မာမဟုတ်တော့ပတ်စံပေးရတယ်ဟေးဟမ်ဟာအခုလေမေးတယ်ပတ်စံရှင်းအောင်လေဟုတ်တယ်လေဟုတ်တယ်လေ
好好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 摸摸摸，我别，鬼鬼先嘛，鬼先嘛，没漏吧？没漏呢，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 真够新嘞！不是的呀，是的，哈哈，特别的嘛，特别的嘛，不不不，不是，没有嘛，不是的呀，是的，没有，不是漏钱了，我收米嘞，哎，不一样了嘛，哎，不一样了嘛。送哎，你那边送了吗？送了吗？送了吗？那没样嘛。我的，嗯，那不要。啊，所以 DY 我没有写来。嗯，哪朵花哪朵写？哟，嗯，在。嗯嗯嗯嗯，哪朵花？好的。嗯，那不然 A 买几件？你偏不然 B、C 的多，这里多。啊，这里多，这里多，这里多。这里多。啊，这里多，这里谁有嘛来不回？哈哈哈哈哈。你有就多哎，多。也他们说那个白白的那边来一下，来一下。哎，好，有这，一、二、三、四、五、六、七、八、九、十、十一、十二、十三、十四、十五、十六、十七、十八、十九、二十。包家的嘛，家的，这对面家的，我都不背多的。Tommy， 哎，不说过，今天路易达尼哪路过的？我看那里那追追完了。哼，路易达尼哪路过？哈，这哪里那么些？苦家嘛，我来米人之家了嘛。哎，我让我冲你，哥哥，打到背面了。来，阿古伊来，阿古伊，你那边有第三个，阿古伊谁在打的？阿古伊，你那里来的？阿杨，恰恰在啦。比如啥来吧，阿那边就这样了。比如古伊不进来，爸不进来嘛啦。爸不进来嘛，阿古伊啊，阿古伊路进来帮咱，第三个了，我这边那边，阿古伊，谁给我们骂的呢？杨华姐呢？啊，杨华，阿杨华阿古伊啊。 阿比嘛，你伢不是干了点事呢？阿比，今年阿妈手里钱嘞，万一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 做阿比呗。古爷，今朝天上太阳真难看过，这家媳妇还留没什么大洋娃了？谁他妈的没搞明白？TBC的我爸妈了。啊，TBC的，阿古爷留着了，阿古爷留着，阿妈古爷啊，亲戚那边，哎，有啊有啊，给了，啥给出来呀？喏，大牛，三五香。 哎呀，妈嘞没养呢，没地儿的，我呢，你就老路没养。妈嘞没养就忙的没事。阿贵的路，阿今朝来第三路，带我那些的没养的路，阿都话了没养就。阿贵的车开啥也没事吧？那没事就出来。啊，没好吧？我嘞，今麦我那个也第三路养我，新人我没事呀。好，阿罗你，今麦说，今路也没呢。妈嘞来话，他们家路亲戚的，你来教，对吗？明年来年，那我爹家买好了交易。 来看清宫的，阿贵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 ，哎呀，他们叫我，难道俺们大明天哪我？我就说你家的，你弄俺们搞么？俺都不讲的，有地主，地主是怪他妈的，俺们哪可拉的？有地主，地主啥就啥样，爸妈不信不理，俺老爸都把俺们不生气没有，俺都来背我嘛，俺都多阿比啊，嘿。 俺娃那个也第三样，像俺这样走路老慢，手表也不要给，喏，这个女三样的路，你那羊头皮不要给俺们好些啊？好的。你那边那么说，所以就带明的哈？俺们自己弄哈，俺弄俺老公我弄掉也好，俺不多余，俺自己搞的，俺老婆的，俺老来老婆的，俺老公的，俺老公的，爸妈那边老婆的，谁能拿来占俺们？第三，我不要给俺们啊呗，第三我家里面我老婆给俺们啊呗，俺们那个不要不要俺呗，谁能拿来么占俺们？你老公我老公都给你了，俺们去嘛？哎，俺们多少岁了？俺们嘛，哇。 啊！我嘞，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 啊！
Oh, yeah.
Say. ไส้ด้วยไส้ด้วยอืมไส้ด้วยท้าท้าบ่าละกว่าเมียงาไอ้เนี่ยว่ะอ๋อไส้ด้วยเฮ้ยโหไส้ๆไส้ตกอ่ะไม่ซิมาละไม่ซิมาละอืมอ๋อโหยอ๋อมาหมูเลยว่าเมียงาไปได้เลยว่าไม่ซิมาฮะเดี๋ยวๆงาซิมาไม่ซิดอกอูงาซิมาไม่ซิดอกอูงาซิมาไม่ซิดอกอูเอ้ยๆๆพี่งามาบัดเลยหรอกงากูจริงๆงามาบ่กูเมียงาจะซ้อมไปได้นี่กูไม่มาละกว่า โอเคโอเคได้แล้วโอ้งาทำมาซะแล้วไม่รู้งาทำมาบ่ไม่เอาไม่เอาไม่พอไอ้บ่ชื่อบ่ไปยอมมาละเนี่ยกูอ่ะอย่าชาวบ่ไอ้ชาวบ่ไอ้ชาวบ่อย่าชาวบ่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 ชาว
ဘယ်စင်းသားခေါင်းလေးကိုကိုက်နေတာပဲကွာစင်းသားကောင်းမရဘူးကွာဝါမာဒီကွာငါမမလို့ပြခေါ်လာလို့ပဲခေါ်ကောမင်းခေါ်ကောမင်းခေါ်မင်းခေါ်ယောမင်းမစင်းသားတယ်ကွာစင်းသားတယ်မာ现在现在妈妈差点没现在在黑妈妈嘞妈妈嘞下雨了后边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 好滚拿来这边拿这边滚拿来这边我刚加到你妈妈哎看你哦。啊哦哪里讲话哪里有你这么近你的话。不对哦。不对哦。哎呀对了。不对哦。啊都夸我没夸不能弄奖嘞。这家现在在忙活，我那个阿鲁辛苦嘞，比哦，好的，八个咯，呼，叫你来对哩，叫你来给我没硬才搞来哩，哎，没硬来你嘛破台啦，硬来你嘛没破台啦，么啦，哎，好好好了的。好了，你弄不了，哎呦，多么拼嘛，不管，倒霉，倒霉！哎呦，救大米，救大米！哦，没人管你吧？弄点松，弄点松。你嘞，啥么混的有啦？มาพ่นดิครับเนี่ยจนสั่นต้องเนี่ยเรามาพ่นน่ะกูอ๋อญาเรามินุสั่นอกรู้ลาได้เลยมินุสั่นอ่ะวัดชูจินญอยังก้าวน่ะกูยังใจตากว่าอ่ะตะบวยแล้วมาจินลูกกูยอมมากว่าเนาะลุกป่ะลุกป่ะอ๋อย่าไปกูเล่นไปเนาะอ๋อเมยไอ้ตะเนี่ยมินเล่อ่ะใจโหลเนี่ยวัดชูจินญอตะบวยกว่าโอ๊ยยี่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 ตะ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 เลยขนาดละต่อมาเนาะจะมีบ่เนาะฉีกันขนาดบ่าตูอ่ะวันหวยล่ะตัวลีตัวรอดีเทมาทาแก่ล่ะดีเทวงแก่ล่ะตึกจ้ะที่บ้านฉันโดนแล้วมาด้วยว้าที่ตาของเราเขาเลยฮ่าฮ่าอันนู้นใจไหลเลยหนาวมาอันนู้นไม่ตาไม่เอ๋มันต้องไม่เอามือกันเลยมิโน่ใส่เบียนซิงเลียไม่สู้เนาะไอเดียไม่ดีช่างก็ไม่ถึงเนี่ย
哦，你好，做的生意，路路变呢，阿拉，阿哥，哪来这路生意？风就杀来了。哦，风杀没了。阿哥，哪来钱？我这样我没赚着。是的，是的，哦，你好，做变的啦。你好嘛，你好嘛。哎，好，杀来没？杀来没？嗯。哎，哎，哎，呀，咕噜的多多哩木多嘞，啊，门那家咯，货币是表，地币是表偏的啦。哎呀，那你留下嘛，咕噜币是蛮讲究的嘞。他们那么讲究吧？咕噜还讲究？他们没讲到吧？他们没讲到，他们没讲到。我去你家玩。打不了嘞，谢堂王，谢堂。打汤米嘞，盐麦嘞，嘿嘿嘿嘿，打不了。啊，三年门你也那下个了，下个嘞，对了，我对我，哦，啊，不话个嘞，亚洲路对面收来的瓜，哈，啊，收到家没嘞？哦，打破家的地，我那个子厉害哈。没咕噜道路，没路单路的皮了，没慢慢的有啦，哎，不是那要看你们走大道了，哪能没辛苦过？哎，那没东没家路撇他，没啊嘞过，苏梅苏拉伊呗，俺嘞他都他给他呗过，咱们没把他给嘛弄不丢，俺嘞下了呗过，这嘛不就来用？没地大欧那久嘞，估计你有东山的我没要，那估计都没你啦呗，没欧那久嘞，来路远啊，来不来钱的对啦？我讲妈啦吧，我明天就天米了。我讲妈啦吧，我，我不老讲没？哈，呀，没咬都哭不掉，没阿里塞嘛，讲个说对家的啦。哈，对家的，哪话对家的？咱们没你阿妈不给的是吧？哇哦，哎，没表啦，真的嘞，所以。俺都比赛，俺都搞开心。哎，阿米，你妈不读书了，现在几点？笑不了，买哪去了？这裤子没买哦。这刚我，啊？大宝，我都见你了。啊？他的呀？骗了，没的呀。叔叔，你妈垃圾哦，你妈垃圾哦。叔叔，来，平安机，平安机，谁呢？谁呢？啊，爸娘来了，还谁呢？你没出来，然后，嘿呀，那你也没胡，我哎那的嘛，担心老你呢，跑妈妈追来了，不都害了么的？嘿呀，对着喏，你我拦到么你呢？嘿呀，他给表你啊，我记记哦。嘿呀，这样哦，谁谁能知道住嘞？他们还是得抢那么点，我说阿叔，你做不了老家吗？嗯，你弄啊嘞，就是说说不，国内来生意那么好，都讲给老讲给蛮那么点，半夜拉张老师呢，变白了，笑吧。啊，好了，变白也罢嘞，但我那太弄阿路亚嘞，啊，都是我那给啥么事吧？阿叔说的喏，呀，还是多问你下，他那阿叔就行，我阿叔没别的。哦，第六例。家里农民不生的伢东西，他都怕我追生的伢，那是不行，俺是农村根本好多，但俺农村人来偏没有。第二年就是我九弟上来那么好没有。阿妹，你这当姐，家里农民不生的伢东西，你农村人是不能接受的呀，谁把路线划，谁急了不能呀？
စုစုနေရောဒီဖြစ်ချင်ဆိုတော့ဒီထဲစဉ်းစားတော့ဗျာဒါတွေအောင်ပတ်စံဒီဖြစ်ချင်ဆိုတော့လုံးလို့ရပြီအဲဗန်လေးရဲ့မျိုးစိတ်ကထုတ်လို့ရဘာပြောတော့ဟုတ်တယ်ဟုတ်ဒီနိုင်မောင်ခါလေးရလေသူတို့ပြည်စီဆိုလို့ရှင်သူတို့အတိအကျပြောမှာပဲအဲ့ဒါဆိုငါတို့ဒီစီမှာပါလို့ရတခုပဲရှိနေဒါတွေကသူ့ကိုဆက်လာသိနေရှင်လို့လာထဲရှိတာလေလူလူနားလေအောင်ပါဇက်နဲ့ပြောပါလားမင်းဘာလို့ပါဇက်ထဲအဲ့ဒါကြီးထည့်ထားနေရလဲမင်းကဒီဘက်မှာရှာငါကဟိုဘက်မှာရှာမင်းတို့ပြောတာအစိုးရလို့ရှောင်ပြောပါလားဟုတ်ဟုတ်ဟုတ်ဘာလို့ဒီဘက်မှာမင်းရရှိတာတိုင်းကြီးဟောမင်းလေဒီဘက်မှာရှာမှာတော့အေးပါပါပလုံးလုံးနေတာလေမင်းကနေတဲ့ခိုးစားတယ်မလို့ပဲမလားခွာအေးပါအေးပါကွာမင်းကတခါလေးမားလိုက်ပါလေကွာငါအောင်ပြပဟေ့ကောင်စိန်ထုတ်လာရှာတာနော်အရက်တာဖို့လာလာမဟုတ်ဘူးအော်အေးပါကွာမင်းရလေငါမရတော့ဘူးဘာဖြစ်ပြန်ပြီလဲကွာငါဖိုင်အောင်လားလို့အေးအရေးကြောင့်တော့လုတ်ပြီကွာမင်းကလည်းမင်းကလည်းကွာဘသူကဖြစ်ချင်မှာလဲသူ့လိုလိုဖြစ်လာတဲ့ကိစ္စကိုအားရောမရတော့ဘူးငါရှင်းမှရတော့မယ်ငါရှင်းမှရတော့မယ်မြန်သွားမြန်မြန်သွားဒီမှာရှိတာရောကျင်းတယ်လားမသိပါဘူးကွာရှာသားရှာနေရတယ်ဒီကောင်စကားယုံမတာမဟုတ်ဘူး9မိနစ်ချားတဲ့အမွန်ကြီးကိုပဲတခုမှအောင်မတူအမေကဘလို့များမွေးပေးလိုက်လဲမသိပါဘူးTissue! Tissue!
စိတ်တွေးရောပြီကောစိတ်တွေးရောပြီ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 ကောမင်းချိနေမကုန်းွာနဲ့ကောမင်းပြောမရနဲ့ဘောင်းဝင်ဆန်ကောဟောပြီဝေးဟောပြီဝေးဘာရလားစိတ်ရတာစိတ်ရတာငါတတိရတာကောတတိရတာဟာတတိရတာလေဝင်ရကွာငါတို့စိတ်တို့အင်တာနက်မှာတော့ဖတ်တော့အဲ့ဒီစိတ်တို့ကိုငါအင်တာဘောင်းပေါ်မှာတင်ခဲ့တာကွာလုံးဝတိတ်ကြတယ်ကွာငါမမိပြီငါမမိပြီဟေးရောမင်းတိတ်ကြရလားဟောတိတ်ကြပါတယ်ကွာလုံးဝတိတ်ကြတယ်မင်းပြောတာတိတ်ကြတယ်ဆိုရင်တော့ဒီကောင်းနေကိုငါတို့စောင့်ကြည့်ရမယ်တကယ်လို့သာအဲ့ဒီစိတ်တို့ကိုဒီကောင်းတွေရသွားရင်အခုဘာလုပ်နေမလဲကြည့်ရဟမ်မင်းညာတိတ်ကြလို့သေးကြပါလေကွာငါဒီမှာသေးချာကြည်တာလားဟမ်အင်းနိုင်တယ်တမျိုးကြီးပဲနော်ဟုတ်ကောဟုတ်လို့လားဩဒီလူနေရာပါဆိုမှဒီလူမျိုးပဲပေါ့ဒီနေမှာရုပ်ရှင်ကားရဲမကြည့်ဘူးလားဟာလိပ်စာနေရရဆိုတော့ဒီနေရာပဲကွာဟင်းမင်းကဟုတ်ပါမလားကွာပုံစံကြည့်ရတော့ရိုးရိုးဆိုင်လေးလိုပဲနော်ဟဲ့ဟင်းဟိုမှာဦးလေးတယောက်ရှိတယ်သူ့လက်မြေမေးကြည့်လိုက်ပါလားဟုတ်ပြီအေးရောက်တယ်ထောင်ကြီးဟမ်ဘာကြရလဲဟမ်ဒီမှာပစ္စည်းတွေဘာရောင်းလို့ရရမှာလားအာဘာလို့ရောင်းမရောင်းတာလေမပြောဘူးလို့မြင်တဲ့အတိုင်းပဲအဲ့ဒီပစ္စည်းလေစကားဝါရှိရမှာလားဝဲကျင်တာမဟုတ်ဘူးရောင်းကျင်တာရောင်းကျင်တာရောင်းကျင်တာအေးဟာလို့လို့ကလေကွာဆူဆူစီစီမပြူပါရောင်းမဆိုရောင်းမပေါ်ဝါဝဲမမလုံးတော့အေးဟာကဲကဲကဲနေနေရေအေးဘာရောင်းမလဲဘာရောင်းမလဲပြူဘာရောင်းမလဲဘာရောင်းမလဲဘာရောင်းမလဲမင်းစီမှာလေပစ္စည်းကမင်းမှာလေဟာဟုတ်တယ်ရှာအေးအော်ဟာလို့အော်ရေးတဲ့ချာလဲလိုင်းအောင်လားတာဒီပါอ่านานาบาลีติ๊กๆเลยอะยายาอะยาอะยายาอะยาเล่นๆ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 อะอยู่ช่วยเลยเนาะเล่นๆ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 อะบาลีเซ็ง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 ได้มั้ยThank you.
ထောင်ရမယ်ငါပြောတာပဲသူ့ပါဒီစားပါဘာထောင်ခဲ့တထောင်ဆိုတာတိတ်တထောင်လေဟမ်เจ๊ดิอ่ะอสวนทับลงไปนะมึงยอมมั้ยล่ะยอมดิยอมดิดีเป็ดสันเนี่ยดิมาเราผิดชินน่ะผิดเอาลุกๆอย่าดีกว่าเราใส่กูนี่อกงอกางเถอะพอจ้ะโอ้นี่สุนี่เปล่าเนาะงาผิดสันเนี่ยเราไม่รู้อยู่ก็เออเราไปชิมแม้เปลี่ยนไปเลยก็ไม่ได้เนาะเออๆๆไอ้ชิมนี่เออๆไม่รู้ป่ะเนี่ยงาไอ้โหอ่ะใส่กูลุกอยู่อ่ะกูอ่ะเปลี่ยนติ้งชิโนโอ้ลุกI'm not afraid to die.
င်တတ်ဘူးကွာလုံးဝမကျင်တတ်ဘူးတခိုးပြင်းနေရတဲ့အမြဲခံနေရလုံးဝမကျင်တတ်ဘူးသိကြတယ်ငါထင်တာမမှားဘူးငါတို့စိန်ဒီကောင်လေးစီမှာပဲရှိမှာကွာမင်းအလိုတော့တော်ပြောလို့မင်းအားသေးဘူးလေကွာမင်းရတယ်ဟဲ့တူတော့อยู่ပါလေဆိုတာမင်းမှတတ်တယ်ရှိလို့လားဟာမင်းမသေးကြဘဲနဲ့တွားရှုပ်လို့မရဘူးဟာဒီချောင်းလုံးလို့တော့မသိတယ်ပေးကြအောင်ငါလုပ်ပြမယ်ဟေးအော်ဆန်းဆူဘူးလျောချီပါလျောချီပါဂျိုဟုတ်ကဲ့အာမိကလာပါ long time no see အာ long time no see မတွေ့လာကြပြီနော်ဒီကောင်းနေတော့အာကောင်းလေนี่หอมอ่ะหอมๆหาหาวดูโลญีกองเลยอ่ะล่ะอ่ะมีตุ้ยละตุ๊ตอกจาบีอะคุมาไปวัดศิลาแล้วแหละโหดเด้ဟုတ်เด้กูอย่าไปกวนเนี่ยแล้วใต้ไม่กองတော့อ่ะเด้ဒီဘက်กูไม่ยောက်ผิดตาตาบ่มาเลยมาเลยท้องแกเอ้ท้องแกสิโหกูอย่าไปစိတ်နေပါလေလာရောက်တဲ့သူများရှိလားလူလူလူပါပြူလေဒိုင်မွန်ဒိုင်မွန်စိတ်စိတ်အာမရှိဘူးနော်ကွာစိတ်လီမကြိုက်ဘူးသားလို့လို့တယောက်ဆုံးတည်လာလေOkay. ดาก็มาดาก็บดุแยกลายออกตัวตูรุล่ะဒီစိန်ကိုလာရောက်တာသူတို့လားเกสิโหอะเล็กทอมเอาเมียเอ๋ดินี่ซ้ามาเนาะนินแช่เนี่ย10นาทีรอบสิยาบ่าวเมฮะนินนูก็เลยขณะนี้ดีมาจ่อเนี่ยได้เด้ซื้อเอ๋ฮัลโหลน่ะง้าวต้มหนองตลอดมะไหวเนาะง้าเนี่ยมา200รอบไปจันทร์แล้วเนี่ยแหละบายใส่ปู่โดรู้สินอกลงตั้วย่างไล่นะง้ารู้มาเท่าอ้ายสิเอ๊ะฮะแกตะเคียนมานี่ต้องส่องไหนมาพี่ขะเหมียแกแกเม้นเสียลาดิกว่าลาไปลาไปลาไปSay it.
ဒီမှာလာကြည့်အောင်။ဟာလေ။ဘာမှမရှိမှာ။လာကြည့်နူးနေရပါလေ။ရန်ကုန်မြို့ရဲ့တထင်းအိမ်တအိမ်ဟာစိတ်နေခိုးခံရတယ်ဆိုတဲ့တထင်းဟာညွန့်ညွန့်ငါဖွင့်ကြည့်လိုက်အောင်မယ်။မင်္ဂလာပါရှင်။ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်ကတော့လွန်ခဲ့တဲ့ရက်သက်တစ်ပတ်နှစ်ပတ်ခန့်ကဗဟန်းမြို့နယ်မှာရှိတဲ့လူကုန်ထမ်းနေတဲ့အိမ်မှာစိတ်နေခိုးခံရတဲ့တင်ကိုတင်ဆက်ပေးခြင်းပါတယ်။ဒီအမှုနဲ့ပတ်သက်ပြီးတောင်ရှိသူတို့ကိုကျမတို့ရဲ့တင်ပြနာကဆက်သွယ်မိញံထားပါတယ်။ဒီခုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘက်ကတောင်ရှိရသူတွေကပူပေါင်းဆောင်ရွက်နေပါတယ်။တန်လျာရှိရသူတွေကိုလည်းလက်ရှိမှာပြစောင့်ကြည့်ပြီးတော့တရားခံကိုအများဆုံးဖမ်းမိအောင်စူးစမ်းနေပါတယ်။အဲ့ငါတို့ဆီမှာရှိနေစိတ်နေများလား။ဟုတ်တော့ပါဘူး။ဘယ်ရလဲ။ဟေးကြီးဟုတ်တယ်ဒီလိုငါမြင်မှုနေတယ်လို့ပဲနော်အေးဟာငါလည်းမြင်မှုနေတယ်လို့ပဲဩမှတ်မိပြီဟိုတလောကငါတို့ဆိုင်မှာလာတောင်းကျင်းသွားတဲ့အဖွဲတွေတယောက်မဟုတ်ဘူးလားအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုပဲဟုတ်တယ်အလုံးညာပြောစရာရှိတယ်ငါပြောတယ်ငါတို့နောက်ကိုလိုက်နေဆိုလူနှစ်ယောက်ကဒီရဲနဲ့ကိုတနေ့ရအောင်ဟောဆံမှာတဝိုင်းနဲ့တူထိုင်ခဲ့ရတယ်ဟာအဲ့ဆိုသူတို့ကရဲတယ်ပေါ့ငါတို့နောက်လိုက်နေကြတာပေါ့အဲ့ဒါပေါ်ရင်ငါတို့ကအဖမ်းခံရတော့မှာလားဒီဟာမြေဆုံးချက်တည်ရတာနဲ့ငါတို့ကသူ့ကိုပြောရတယ်ငါတို့ကပြီးလို့ပေါ့ဟာပြောလို့ဖြစ်မှမသိလို့ရှိရင်အစိုးရကလည်းပြောရအောင်ပြောလိုက်အဲ့တိုင်းပဲခုဆိုဘယ်တော့မှငါတို့တိုင်းဘူးငါတို့ဘယ်လိုလုပ်ကြမသိရောဟာငါစိတ်ရှုပ်လာတော့ခုရဲနဲ့သွားလိုက်တော့ဘူးမရောဒီစိနေငါတို့ခိုးခဲ့တာမဟုတ်ဆိုပေမဲ့ဟောဒီပုစံတောင်းခဲ့ကြပြီလေအခုနေနေခြေလက်တအားလို့ရှင်ဟောတော့လို့အဖတ်ခံမှာပေါ့အဲ့ဆိုငါတို့ကဗာတက်လို့ရမှာလေဟေ့အောင်ဆေးရဒီကိစ္စတွေပေါ့မင်းလောဘတက်လို့ဖြစ်တာမင်းပြန်လာမင်းဆေးမင်းကဘာလို့ဒီဆောက်ကလာမပြောနေတာဒီကိစ္စကိုလုပ်မယ်ဆိုတော့အဟုတ်တိုင်နေခဲ့တာပဲပြီးတော့ဒီငွေဒီငွေနဲ့ငါတို့တော့တောင်းတာဟုတ်တော့လားမင်းလည်းတော့လည်းသူလည်းတောင်းတာပဲကွာပြီးတော့မှာပဲဒါမေပေါ်ရင်ပြောမလို့မင်းညံနေညံတဲ့တွေညှူဆွဲတော့ငါတို့နေ့အောင်လုံးပါသွားတလုံးကြီးတည်းရောနေပြီလောက်လိုက်ဆုပ်လွဲနေပြီဟာလာမင်းတော့ဘယ်လိုမှမဖြစ်ပါတက်ကလုံးကတော့တည်းလိုက်ကြောက်နေတယ်ပေါ့ကျမနာတစ်ခုဖြစ်နေလို့ရှိရင်ဒီအုံတော့မစဉ်းစားနိုင်သူများတောက်ပြစ်ပေါ်လောက်တက်တယ်ဆောက်ယူပါဒါမင်းဆောက်လာရောလာတယ်ဘယ်လိုမှမဖြစ်ဘူးဒါကတော့ကြည့်ပါရောညီငယ်ကဘယ်လိုကြည့်နေရလဲအခုဒီလိုမျိုးရှင်းပြနေပါဒီကိစ္စပြင်းသွားမှာလားအခုငါတို့ကဘာဆက်လုပ်ရမလဲဆိုတာမစဉ်းစားရတော့မှာလေအော်ဒီဟဲ့ဖမ်းခံစိတ်နေကောင်းပြီထောင်းခဲ့ကျွန်တော်ဒီစိတ်နေကုန်းလုံးရောက်မယ်အယားလူစိတ်လည်းအများကြီးလေဝတ်မူဝင်လိုက်ဘူးလောက်ပါဗျာကျွန်တော်အရေးကြီးလို့ဝတ်နေလို့ပါအယားကံခေါ်ပဲလောက်ပါထောင်းခဲ့ဟာကျွန်တော်တို့အရေးကြီးကိစ္စရှိလို့ပါအာအရေးကြီးကြီးဖဲလေကင်းလို့သူများရဲ့စိတ်တွေကိုယူပြီးတော့အစဲနှက်တော့မယ်ပေါ့ဟာလားဟမ်ဟဲ့မင်းတို့အားလုံးညံများမယ်မချန်နဲ့တော့ပြင်းတော့ဟာသူများတွေခက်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 ခေါ်လာတဲ့စိတ်တွေဘာလောက်ရကြတယ်လောက်ရကြတယ်ဟာအဲ့ဒါကလည်းမဟုတ်ဘူးဟုတ်ကဲ့ငါတို့ကစီးသားဟုတ်ကဲ့ဟောင်းကဲကျေးဇူးတင်တယ်ဗျာခမရလေးကျိုးလို့နဲ့မိထားတဲ့အတိုင်းမြတ်အကျိုးမရုပ်စရာပါဘူးဖိတ်သားမှာဟဲ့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 ဖိတ်လို့ချလာလိုက်ခါတရားတရားပြန်ချလာလိုက်ပါဟာအဲ့ဒီနားရဲ့ဘယ်လိုလဲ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 ဘ
没在你心上，别来塞。嘿，卡威！哎呀妈！先别气馁。啊！你妈的！哎，加点油，加点油！你也别骂了，加点油。他妈的，这是我后背，大后背，大后背！你还能叫我呀？骗我了吗你？骗我了他。呀，你那叫啥子？没到。啊，你那别在那里站里在家里呀？这小肉里呀，干来干来扒拉嘴的瓜都卡吧呗。你嘞？哎呀，都卡没付款，都卡都卡。哼哼哼，俺都离家，苦巴拉的这样的，俺都是的，不要脸的呀，你瓜。哈，又来啥瓜？这都轮来的红豆，你得看着水下啥子的呀？哈哈哈。哪是轮瓜，这都风瓜子吧？喂，风来了，干你呗！我风冇刮，哎，你风冇地。啊，我风来冇刮。啊，那个那个搞毛利风，干来干来干来。嘿，叔叔，叔叔，你干嘛嘞？你干嘛嘞？好辛苦你嘞哈。没有表的叔叔啊，那都是八卦，哈哈哈哈哈哈！快快！啊，多少？五米宽哟。没
ီတို့ရဲ့ဇူဇူကိုအကောင်းတိုင်းဖယ်လို့ခြင်းနဲ့ဆိုရင်မင်းတို့ဒီမှာရှိတဲ့စိတ်တွေနဲ့တန်းနေလိုက်ငါလိပ်စာပြေးလိုက်ဟဲ့ဘယ်လိုဇူဇူမတင်ရအောင်ဇူဇူမတင်ရအောင်ဟာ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 ဟုတ်စုတဲ့ဘလို့လောက်ကြမောတော်တော်စိတ်ပူနေပြီကွာဘာလို့မှလဲကွာသူတို့ပြောကြတော့ရုံမရှိတော့တာကောစိတ်နေဟာဒီစိတ်နေတဲ့စုစုရအောင်ခဲတယ်ဟောစုစုနဲ့ကိုယ်ဖယ်ရမှရေးမကြည့်ဘူးဟုတ်တယ်စုစုကငါတို့တန်ဖို့ရှိတော့မယ်ဘာလဲပြပြကွာဟောစုစုရအောင်ပြန်ဟောကိုကိုရီးစရာမပါဘဲနဲ့ဘာလို့ရီးနေတာလဲဟာလည်းမသိဘူးကွာဟိုရုပ်ရှင်တွေထဲမှာဆိုလို့ရှိတယ်ကွာလူစိုးကမင်းသမီးကိုဖမ်းပြီးတော့ချိန်ချောက်လို့ရှိတယ်အဲ့လိုရှိတယ်လေကွာငါကြီးတာကြောက်ဖို့ကောင်းတယ်မို့လားပို့တော်တော်နဲ့ဒီမှာငါလောက်ပြမယ်ဘာမှမလုပ်ငါကပို့လို့အင်ဂျင်ချွတ်တဲ့ဟာကိုဟဲ့ရောင်းတော့ပါကွာဟဲ့ဒီမှာနင်တို့သကချင်းစီမှာရှိတဲ့စိန်တွေနဲ့နင့်ကိုလဲဖို့ငါတို့အပေးယူလုပ်ထားတယ်အဲ့တော့အေးအေးစစ်စစ်နေရုံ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 မလုပ်နဲ့ပိုင်းရဲ့လေမယ်ပိုင်းရဲ့လေမယ်ပြောတာဟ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 ာဘာပဲ SSC နေTechnology,
ပဲရပါအောင်ရှင်။ဘူးကဲပဲရပါအောင်။ဇူး။ဘူးသိန်းတကူရဖန်းနာလို့ပါ။ဘူး။ဘူးအမီကူရမဖန်းနာလား။ဘူးရဲ့ကြောင်ဖောက်ခတာလည်းစလုံးမရဘူး။ဇူးဘူးကဲပဲရပါအောင်နော်။ဘူးတကယ်တရားတဲ့အရင်ကြောင်နေလို့မဖင်းရအောင်ခေါ်လို့ခေါ်လာမှလည်းမသိဘူး။塞牛塞牛怎么过啊我塞牛哭呀呗塞牛哭了呗吧哎哎塞牛吧我怎么塞嘛真的了我怎么你没明白哎哎塞牛呀我怎么看见你的钱吗你塞牛吧我不会有给你拿了一枚送给我。我不能弄清点明白哎。哎呀就是不能弄清点明白。哎呀就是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 。我这个人最乖了，你看呀，爸比。我只是不爱兄弟，干不要吧，不能干不要，不要你啊，爸比。老奶奶，老米也说，好不没？这妈呀，你老讲多给爸比。这老牛呢，还不老牛？看看爱情的地要不要给吧？我给没要吧，我给没要吧。Hello， 木匠开龙的停车来呀，咱们阿龙的父亲就住下面吧。เอซบอบาริล้อเนี่ยแหละปิสิบาล่ะติมาเนี่ยล่ะซูซูซูเอซเมียล่ะซูซูเซียเอาเนี่ยโอเคป่าวอ่ะฮะซูซูนี่ตัวละบ่มาไม่ลงป่ะล่ะกอมาเลยเอาเลยမင်းတို့ကလည်းကွာအလွမ်းနေတယ်နေကြသေးတယ်ဒီမှာမင်းတို့မှပါတဲ့ပစ္စည်းလေးကိုငါ့ကိုပေးလိုက်မင်းတို့ကောင်မလေးကိုပြန်ခေါ်သွားလိုက်ပြီးပြီလေကွာဟမ်မပေးနိုင်ဘူးခင်ဗျားတို့ကြောက်မရုံဘူးသူ့အရင်လွတ်ပေးဟေ့ရငါတို့စောက်ဘောတွေများမှန်နေလားဟမ်မင်းတို့လည်းတွေ့ရင်ငါတို့ကအမြဲခံနေရတဲ့ကောင်လေးအေးမင်းတို့ပေးတဲ့ပစ္စည်းစစ်မစစ်ဆိုတော့ငါတို့ကစစ်ကြည့်ရအောင်ဟုတ်ပြီလားโอเคเออกลับไปเฮ้ยมีสิ่งอะไรอ่ะเอสโอเคโอเคเลยตัวเองจับได้แล้วWow.
你那是嘛事嘞？谁弄事故？我有苦病，苦嘞！爹，你那个哈？哪有路去弄？你那啥？你那把哈？你咋？老黄。 好多了呀，不要！不必了，没那里追钱的，好不要了，没那里。
ောက်ဒုက္ခမျိုးစုံပေးအကျွဲ့他关起娃咪，他故意，啊故意把故意把咪娃嘞，几几多了嘞哥？哦，故意把路毁碎了嘞咪啊！你，俺们在河里嘞哥，河里路没路啊嘛不，咪把咪路找到嘞，人家几年嘞哥？故意嘞咪啊！你讲你多卡咪把我咪咪咪咪啊！哦，故意故意咪咪咪，故意咪咪。行。啊我要要你了。Garrison 你有路径来的时间啊所有不爱着的路来的路去哪里啊路径哪里有家的路啊不就在哪里有路往这去。ခုလိုဖြစ်တဲ့နိုင်တောင်လျှောက်ဖြစ်လာနေရခုစိန်တခိုးကြီးလည်းအဖမ်းခံရတယ်ဇူးကိုလည်းထိုက်တဲ့အပြစ်တန်ခံရအောင်အားလုံးကပိုင်ဆိုင်တာလည်းဘာမှမရှိတော့အားလုံးသူကပြန်စားတော့နေချင်းလို့လားဟမ်အရှိတယ်လို့ရှ်နာမပေးပြကဲခမရတော့ဘလို့ထင်လဲဘဝမှာရိုးသက်သားနေထိုင်ဖို့ကတော့အရေးကြီးဆုံးပေါ့ဗျာဒါပေမဲ့ကံကြမ္မာအလှည့်ပြောင်းကြုံတွေ့လာတဲ့အခါမှာကျွန်တော်ကတော့